ဘာလုပ်နေလဲခင်ဗျာကိုကိုစိုးစံရဲ့အိုက်စခရီးကိုလူစားတာကိုကိုကဒီမှာစိတ်မကောင်းဖြစ်သွားပြီကြည့်ရကိုကိုစိုးစံရဲ့အိုက်စခရီးစားတယ်ယူကကယ်လီ share please share please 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 good girl hello yeah share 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 hey coco share share coco coco share oh coco share လို့လားဒီမှာတော့အမိုက်ပုံးမှပြစ်မလေးအမိုက်ပုံးမှသွားအမိုက်ပုံးမှပြစ်မယ်ဘယ်လိုယူမှာအမိုက်ပုံးမှပြစ်ဩနေမှာလိုက်တာဘာလုပ်နေလဲကိုကိုစိုးစံရဲ့အိုက်စခရီးကိုလူစားတာကိုကိုကဒီမှာစိတ်မကောင်းဖြစ်သွားပြီကြည့်ရကိုကိုစိုးစံရဲ့အိုက်စခရီးစားတယ်ယောက်ကဟာဟာအကြီးရဘာဖြစ်တာအိုးအိုးဘာဖြစ်တာဘာဖြစ်တာလဲခဏလေးနော်ကိုစိုးစံခဏလေးနော်မရေကောင်းတာတည်းကြည့်ရအမလေးအမလေးကိုကိုစိုးစံပါလို့တယ်ဟောရေညီမလေးကိုကြည့်ဝံကိုကိုစိုးစံကိုကိုစိုးစံငေးပဲကြည့်တော့တယ်နောက်ကျတော့ပပပြန်ဝယ်ကြည့်မယ်နော်နော်ချောကလက်အိုက်စခရီးမ်နော်ဘာဖြစ်တာဟမ်စားတယ်စားသေးတယ် तू ကငိုနေတယ်ဟမ်ဘာဖြစ်တာလဲအာနားရကွာဒီကူရီးယားကွာဘာဖြစ်လဲပြောအိုင်စခရီးမ်ပါမလဲအိုင်စခရီးမ်အိုင်စခရီးမ်ကိုပပဒီယာတီရှူပေးမယ်နော်တီရှူပေးမယ်နော်ရတီရှူပေးမတော့တော့ပိုက်ရီယိုတော့ချော်ရီယိုတော့ပစတ်တော့ပစတ်တော့ဟဲ့ဟဲ့စရိတောဘောင်းတကွာအာစမ်းနေတော့ပြပပောက်ပြီးတော့မိုက်ပုံးမပြပင်းမယ်ကြောနောက်ကသူဇတ်တော့ဇတ်တော့တော့ဘူးလား